ယေရှုဖျားရှင်ကာဖာနာအိုမြို့မှထွက်ခွာကမိမိရဲ့နေရင်းမြို့ဖြစ်တဲ့နာဇရက်မြို့သို့ကြွတော်မူတယ်။နာဇရက်မြို့မှာကိုရောရှင်ကြီးပြင်းလာခဲ့ပါတယ်။တခြားမြို့ရွာတွေကလူတွေကိုရောရှင်ထံသို့စုယုံလာကြသလိုကိုရောရှင်ရဲ့မြို့သူမြို့သားတွေကိုရောရှင်ထံသို့စုယုံလာခြင်းမရှိဘူး။သူတို့ကိုတွင်တင်ဖို့တင်ကြားပေးဖို့အခွင့်အရေးဥပုံနဲ့ရောက်တဲ့အထိမရှိခဲ့ပါဘူး။ဥပုံနဲ့ရောက်တဲ့အခါမှာတော့တရားစရက်တို့ကြွတော်မူပြီးစတင်တွင်တင်တော်မူတယ်။ကိုရောရှင်ဤတွင်တင်ချက်တို့သည်ခွန်အားတကူနှင့်ပြည့်ဝနေတယ်။ကြားနာကြရသောသူတို့ဟာလည်းအလွန်အံ့ဩကြကုန်လေ။ယေရှုကိုယ်တော်သည်အဖခင်မိတော်ကိုအပြည့်ဝနာခံတဲ့သူဖြစ်တယ်။ဘုရားရှင်၌ရှိနေသောသူဖြစ်သည့်အတိုင်ကိုရောရှင်ရှင်သန်လှုပ်ရှားတော်မူပါတယ်။ယုံကြည်သူရဲ့ဘဝနဲ့အမှုတော်ဆောင်ခြင်းမှာဒီအချက်ဟာစွမ်းအားတကူရရှိစေခြင်းအတွက်အဓိကအချက်ပဲဖြစ်ပါတယ်။ရှင်သန်ခြင်းဤစွမ်းအားတကူတရားဒေသနာတော်ဟောကြားခြင်းဤစွမ်းအားတကူတွင်တင်ပေးခြင်းဤစွမ်းအားတကူတော်အလုံးတို့ဟာဖျားသခင်၌ဖျားသခင်နှင့်အတူရှိနေခြင်းမှပေါ်ထွက်ရရှိလာတာဖြစ်ပါတယ်။အကြောင်းမူကားဖျားသခင်သည်ငါတို့အားကြောက်ရွံ့စိတ်ကိုမပေးဘဲစွမ်းအားတကူချစ်ချင်းမြတ်တာနှင့်မိမိကိုယ်ကိုထိန်းချုပ်နိုင်ခြင်းစသောစိတ်တို့ကိုသာပေးတော်မူသောကြောင့်ဒီထို့ကြောင့်ငါတို့ဤသခင်ဖျားကိုတတ်သိခံရန်အတွက်၎င်းအကျဉ်းချခံနေရသူငါအတွက်ကြောင့်၎င်းရှေ့ယွန်ခြင်းမရှိဘဲလေဖျားသခင်ဤတကိုယ်တော်ကိုအမိပြု၍ဧဝံဂေလိဤတရားတော်အတွက်ဆင်းရဲဒုက္ခကိုမျှဝေခံထမ်းပါလော့ဒီမောသေဩဝါဒစာဒုတိယဆောင်အခန်းကြီး1အခန်းငယ်9နှင့်8သင်တို့အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ။